ာပါဗျာအားလုံးပဲမင်္ဂလာပါဗျာအားတော့ကြီးကြီးမှာပါဘာလို့ကြီးရမတက်လို့ဟောကြည့်ရင်ကြည့်ပါဘာဟုတ်အားလုံးပဲမင်္ဂလာပါကြီးကြီးမြေလူအားလုံးလိုက်ရဲ့ share လေးလုပ်ပေးပါဦးကျွန်တော်တို့ဖြည့်ချင်းလုံးပေးအားတော့တေပွဲသင်္ကလာဘုဘကကဘလူးလက်ပွဲတည်ထားပါလေတပွဲကတော့ခမိုးထိုးတပွဲကတော့ခြေဝင်ထိုးဟိုဟိုအောက်ထိုးကြီးပါပဲဗျနှစ်ပွဲလုံးက65ရောက်မင်္ဂလာပါပူအားလုံးပဲမင်္ဂလာပါ25ရောက်မင်္ဂလာပါဗျဟုတ်ပြီးတော့မင်္ဂလာပါခင်ဗျာ117ရောက်မင်္ဂလာပါဗျဒီနေ့တနေကတော့ကွဲကောင်းနေကြီးလာမှာထင်ပါတယ်ဗျဒီနေ့ရှင်သမားတွေလည်းစုံပါတယ်မန်လေးရှင်သမားတွေရှင်သမားတွေစုံပါတယ်ဗျဟင်ဘာမှမဟုတ်အဲခွေးချီရောက်တာဗျမင်္ဂလာပါကိုကြီးဝင်းလင်းမင်္ဂလာပါဗျ190မင်္ဂလာပါဗျအချင်းကြီးနေ189ရောက်ဖြစ်သွားပြီမင်္ဂလာပါထုံးနိုင်မင်္ဂလာပါကိုကျွန်တော်တို့ကြည်ရင်းနဲ့လဲ live and share လေးပြီးသွားကြပါဦးလို့နေရာဖူးဖူးတွေရောက်ဖူးတွေရေချင်းလုံးမိသားစုကဖိတ်ခေါ်ပါလေဗျနောက်တစ်ခါတော့လာရောက်ခဲ့ပါလို့ဟာနေရာပုံနေရရယ်ပန်းစီနေရာလေးရဟုတ်ပွဲအခုမှစမှာပါပထမနှစ်ပွဲတည်တာကြာတပွဲမှမစတော့ဘူးခင်ဗျာတောင်းလားချင်းလုံးတောင်းလားတို့ကြီးမင်္ဂလာပါဗျဟုတ်လိမ့်မလေးနဲ့စင်ကြီးမှာမျှမှာရိုးတို့ဟုတ်ကဲ့ပါဗျတဲရတော့တဲမှာပါဗျပွဲရတဲ့ပြင်းရင်းနဲ့လာမှာဗျပွဲရတော့ကြီးရှုနေရ253ရောက်မင်္ဂလာပါဗျကိုချိုတူရမင်္ဂလာပါဗျအဲ့ဒီအကားတော့ဖိတ်ဖက်လို့မရဘူးဗျာနော်။နားကြီးမှာလာခဲ့ပါခင်ဗျာ။ဖိတ်ခေါ်ပါတယ်ဗျာကျွန်တော်တို့။ဟိုကဘောကြီးကျွန်တော်ထည့်ပေးထားလိုက်ပြီနော်။ဟိုကဆရာလေးဆရာလေးသင်္ကလာက20လောက်ပဲ။ကိုငင်းရ20လောက်ပဲ။1000ယူလဲယူလဲ။တပွဲ1000လားတပွဲ1000လား။တပွဲ1000လားတပွဲ1000လား။4000ပေါ့နော်ရလားရတယ်ကျွန်တော်ဖုန်းသက်လိုက်မှာရတယ်ကိုကြီးရရတယ်ဗျာနော်ကိုတပွဲကို2000ရတယ်ဗျာနော်ဟုတ်ကျေးဇူးတင်ပါတယ်ကိုကြီးရပြောလိုက်ပြီနော်တပွဲ2000ရပါတယ်ဗျာဟုတ်ကိုကျော်လေးအကိုကဘောကြီးရတယ်နော်ဟာ20မိနစ်မဟုတ်ဟုတ်တယ်နှစ်ပွဲယူရမှာဟိုကว่าตะป่วยก็200อ่ะอซุ้งๆมาบอกว่าตะป่วยก็200อ่ะเนาะตะป่วย400โอเคครับเดี๋ยวเดี๋ยวชุ่มๆหน่อยนะเราชุ่มเลยเราใส่ไปเลยนายแล้วเราอยู่ไว้เลยมั้ยเนาะโอเคป่ะโอเคโอเคโอเคก้าวมุลมั้ยล่ะเมย์มันเนี่ยชาวอีตอกลุงอ่ะดีแท้มาเลิกตะมาแล้วไม่เอาลุงไม่เอาจ่ายได้เนี่ยจ่ายได้ผู้ช่วยตอกโอ้ดีฮะมิงลาบาเนี่ยญีๆมิงลาบาเนี่ยမွေးနေနေတော့ကြာယူထား353ရောက်မင်္ဂလာပါ362ရောက်မင်္ဂလာပါဗျ
ใช่จะต้องอยู่เลยจะต้องอยู่เลยအပိအပိပါဗျကိုချိုင်းနေတက်တဲ့အားကားတော့အပိကြပါလွတ်လွတ်လပ်လပ်အပိလို့ရပါတယ်ဟုတ်အကူလို့လိုက်ကပြေးမတက်ဘူးဖြစ်နေပါတယ်အခုရွှေချင်းလုံးရေးပြီးပြန်ကြည့်ရတယ်ဟုတ်တယ်ကိုလေးဒါဖုံးတစ်လုံးကပြောင်းထားတော့ပါဗျပြေးမလိုက်လွင်းနေဆရာလိုက်လွင်းနေခါတိုင်းပြေးနိုင်လွင်းနေဖုံးကကျွန်တော်တို့ตัวอเปลี่ยนตัวลูกขึ้นนี่เลยครับดีพุ้งเนี่ยเป็นโชว์ซีเยพุ้งเลยเลยลื่นไปแล้วครับไลน์ลื่นหมดสัตว์ตัวโหไลน์ลื่นเนี่ย14บาทซีซั่นนี่ลูกบ่ครับคุณลุงโยกปะไปจุดๆขึ้นมาดิกล้วยซ่าบาบีซีซั่นขึ้นมาแล้วครับดีวิดีโอเราก็เลยถ้าจี้ลูกอย่างแล้วนอกแต่ป่วยกองป่วยกองนี่เลยขึ้นไปมาบ่เนาะလေတိုင်းလိုလိုလွင့်ပေးပါပါကျွန်တော်ဒီပြရနေမှာဟုတ်ကျေးဇူးတင်ပါတယ်ဗျရန်ပိုင်ဦးကောင်းကျေးဇူးတင်ပါတယ်ဘူဝတ်ထစ်တော့မရှိဘူးမလာသေးဘူးဗျဘူဝတ်ထစ်မလာသေးပါဘူးခင်ဗျာဘလူးဘက်ကတမက်ရတော့ပါဗျာ1လက်ပါဗျာမက482ယောက်490မင်္ဂလာပါဗျာဟုတ်ကိုအားထက်ပွဲမရှိပါဘူးခင်ဗျာကိုယ်တက်တာတက်ရတယ်တပီးဘယ်လိုလဲတော့ဘေးကကြည့်လို့ဟုတ်ဘူးဘုံဘုံကဝုန်းလို့ပြုတ်ကြမှာကြောက်တယ်ကိုဘယ်လိုလိုက်လို့နာလဲဟမ်ကိုလည်းကရွှေချင်းလုံးပြေးရနေလို့ဟောရွှေချင်းလုံးပြေးရနေတော့ဩအဲကျွန်တော်ကလည်းမဟုတ်ဘူးတော်နေနေမဟုတ်ခဲ့ဗျတဲနေကြပါလေခက်ပြင်းလေခက်ပြစ်သွားမှာပါနော်နည်းနည်းမြင်နေဟုတ်ကျွန်တော်အပေါ်ကြီးကနေတကြမြင်အောင်အကုန်လုံးမြင်အောင်ရိုက်ထားတာဗျာကျွန်တော်ငန်းနေနေကိုတက်ရိုက်ထားတာပါငန်းနေနေကိုတက်ရိုက်နေတာကြဲကြဲကွင်းကွင်းနဲ့မြင်အောင်လို့ဗျာနော်ဟို light တွင်းနဲ့ set ဒီပါစီစင်းနေရောဒီလေးနည်းနည်းဒီနေ့တော့တိကျန်ကြည့်လို့ပါလို့ဒီကိုကြီးဘယ်သူလေးလဲကျွန်တော်မသိဘူးဗျာဟောဟိုကပ်ဘလူးနဲ့စင်ကလာဒီမှာကဒီဘက်ကဒီဘက်ကကပ်ဘလူးဘက်ကစင်ကလာဟုတ်တာကပ်ဘလူးနာမည်ရကြီးနေဟုတ်တယ်ဟုတ်တယ်ဗျာဟုတ်ဒီဘက်ကစင်မန်လေးကစင်ကလာဟောဟိုကမန္တလေးကစင်ကလာဟုတ်ဟောအဲ့လိုကျွန်တော်မသိဘူးကကျွန်တော်တင်းနားတာနားနေနေအပြင်းကြီးလိုက်လွင်မယ်ဆိုတော့ချင်းဝဲကောင်းနေဆိုတော့မင်းလူကြီးကြီးရင်ပြလိုက်ဆိုတော့ပြပြီနားတချို့စားတွေကတော့ယူနီကုန်းတွေဝါနဲ့ကျွန်တော်ဖတ်လို့မရပါဘူးတော့ပြန်ဒီမကြုံနိုင်တာအားလုံးကိုတောင်းမှပါတယ်ဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဇော်မျိုးလေးကိုမျိုးလေးဖိုးဖိုက်ကိုပြောတယ်ဟုတ်ဖိုးဝမ်ဖိုးဝမ်ဖိုးဝမ်ဟုတ်ကောင်းတော့ကောင်းဝမ်ဖိုးကပလူကတမက်စင်ကလာ၄မက်ဖြစ်ပါတယ်၆ဆောင်းလာလို့မင်္ဂလာပါဗျ
ဟုတ်ခန်းကနေကြိုးပြီးအားပေးနေတယ်နော်ဟုတ်ဒီလာပါအေးရှိရှိလေးလေးချင်းဝဲဝန္ဒနာပိုင်းတော့ကောင်းတယ်ဗျာဟုတ်ဟုတ်ကောင်းတာကြီးကောင်းတာတော့ပြီးတယ်622မင်္ဂလာပါဗျဟောဟုတ်ကျေးဇူးတင်ပါတယ်ရှင်ဗျာကြီးရတာအဆင်ပြေပါတယ်ကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့မင်္ဂလာပါကျော်စရာကြီးကြီးနေလားဟုတ်ကဲ့ဗျာချီးကိုချီးချင်းလုံးချီးချင်းလုံးပါပါခင်ဗျာ662ယောက်မင်္ဂလာမင်္ဂလာပါဗျရှင်းတယ်ကိုချီးချင်းလုံးပါလို့ချီးချင်းလုံးပါကြီးကြီးနေဆိုလို့တော့ပြပြီးလက်ကြီးနဲ့ကြိုင်တာကနည်းနည်းတော့ညောင်းနေကြအမှန်တော့ဟောသူကတော့ကျွန်တော်တို့ပေါ့ရှင်းတော့မင်္ဂလာပါဗျကျော်တက်ခိုင်မင်္ဂလာပါခင်ဗျကဘလူးရောတော့ဒါပေတော့ဒီရဧည့်တဲ့တော့ဗျဘေးရတော့မသိဘူးကျွန်တော်လည်းခင်ဗျဘေးရဘေးရလေးဆိုဘေးရဒီခန်းဝင်နှမ်းပါပဲလို့ကျွန်တော်ရွှေချင်းလုံးကဝင်နှမ်းတယ်လို့ဘေးရဘယ်လိုလဲတန်းတန်းပြီးလို့ကြီးရလားမသိဘူးရွှေချင်းမင်းသားကျွန်တော်ဘေးရလို့ရွှေချင်းလုံးကပါပဲခင်ဗျညူမင်းနိုင်တဲ့ညူမင်းနိုင်အစာတိလို့စနိုင်တယ်တို့ညာသားစင်္ဂလာနိုင်ပါလိကဘလူးမလဲတော့ဟုတ်တို့ရောကဘလူးကလည်းနေတော့ပဲကျွန်တော်သူနဲ့တည်ထားတာဗျကျွန်တော်နဲ့တည်ထားဒီလူပဲဗျကိုမောကြီးဆိုရအလိုလည်းငုံထုတ်ကတွေ့လာအဲ့ဒါကသူနဲ့ကျွန်တော်ဘိုင်ဝမ်တည်ထားတာမနေ့ကသူကပန်းသွားတဲ့ဆိုပြီးကျွန်တော်ကမခတ်သေးဘူးနဲ့စောက်လာဟိုတူးပါဗျအမကဖိုးတူးပါဟိုဟုတ်တိုင်ပွဲနေစရာလေးသိရင်တော့ချပြပါပါเนาะအခုမမဟုမသိမသိရသေးလို့ပါဗျတိုင်ပွဲဘာညာသိရင်တော့ချပြပါပါဗျဟုတ်ကပလူကဘွားပိတ်ထားပါလေဗျခမိုးတက်လို့ရတယ်မောင်းတက်လို့ရတယ်ဗျခေါင်းတက်လို့ရပါတယ်အမကဖူတူပါဗျအိုးဂျီလူပွဲတော့ကြည့်ရတာတော့ရှာစေအဖျော်စရာဥကျော်လာတယ်ပြေးရတယ်ဥကျော်မပေါ့မောင်ကျော်တော့လောက်ပါဘယ်နဲ့ဥကျော်တော့ကဒီစင်ဒီစင်ဥကျော်တော့ခေါ်နေတော့ကျွန်တော်လည်းကိုမင်းတော့မလာဘူးဗျဒီနေ့ကိုမင်းကိုတွေ့သေးပါဘူးဗျကျွန်တော်ကိုမင်းပွဲမရှိပါဘူးဟယ်လိုရှားတယ်ကွာကျွန်တော်တို့ကတော့ချင်းအောင်နဲ့ပုံခိုင်းတာပဲဟုတ်ကဲ့ဒါပေမဲ့ကျွန်တော်လိုက်ခဲမှာတော့ညီကောင်တို့ကတော့ချင်းရဲ့ဝါဒနာပိုင်းကိုရှိတာကျွန်တော်ကပြရတယ်ဟုတ်ဒါပေမဲ့ညောင်မှာပါဟုတ်ပါတယ်ဗျဒါပေမဲ့ကြည့်ရတော့ကြည့်ရကွာဥကျော်အတန်းနဲ့ဒီကျိုးကျော်ပြောနေပါလေဥကျော်အတန်းကဥကျော်အတန်းမမေ့ရဘူးကျေးဇူးတင်ပါတယ်ကွာဟိုညောင်းတဲ့နေအောင်မင်္ဂလာပါဒါပေမဲ့တော့ကြည့်တယ်ကွာကျွန်တော်တို့ချင်းလို့ရပါဘူးဒီပါကပလူးကပလူးဆိုတာဒီဒီပေါ့ဘာကောင်းလဲကျွန်တော်ဖယ်သိမလို့ကျွန်တော်သိမှာမဟုတ်ဘူးဘောလီဘောတော့ရှိသေးဘူးမြတ်ဘောလီဘောဝဲရတော့ဘာကောင်းလဲဆိုတော့မသိဘူးဟုတ်ကဘူးခန်းနေရပဲဟိုပြောပြပါမယ်ခင်ဗျပါတယ်ဗျဟိုဝက်တောင်းမထိုင်းနေရဘာကြီးတော်နေចောင်းသားလေးပါပါတယ်ဗျဘူးပြောင်းခဲ့တာဗျအဲ့ဒါကဘူးမကြီးဘူးမကောင်းနေသိလားတော်နေနဲ့အဲ့အင်းကြီးကနေကဘာဆိုလားတဲ့ဩဘာသာတော့နာမည်ကြီးနေအများကြီးရအောင်ကျွန်တော်တော့ဟိုရှင်းနေရတော့အခါတခါကျွန်တော်လိုက်ခဲ့တာပေါ်နေကြည့်ဘူးလေဗျလူလားမမြင်ဘူးတော့နာမည်တော့ကြားဘူးဝါတာဝါတာပဲမြင်ဘူးလားအဲဝါတာဝါတာကိုမမြင်ဘူးဗျဘာဆိုလားဘာဆိုလားဆိုတာအဲ့ဒီအဖြူလေးနဲ့အိုးနောက်မှာခိုင်းနေရလွယ်လေးလွယ်ထားတာကိုတော်စီကသူ့အမခေါင်းကြီးလေးနဲ့အဲ့ဒီဟွာလေးနဲ့ကိုတော်စီနဲ့ဝဲကောင်းရှိတာပဲ
ွဲကောင်းရှိတာဆိုဘယ်လိုဟာပြောတာကျွန်တော်သူတို့ကိုမသိပါဘူးဆိုတော့ငါပွဲကောင်းရှိတာငါပွဲကောင်းမယ်ငါပွဲကောင်းမယ်ဟာပွဲကောင်းတဲ့ပွဲတွေကခဏနဲ့ပြဲခတ်မှာပဲရမှာဟာဘောရောက်တာဟာဘောရောက်တာဆေးရိုင်းရဲ့လက်ကလေးအဲ့ရကောင်းလို့မှာပဲ။ဘယ်နဲ့ပွဲကောင်းရှိတာဆိုခဏလေးကျွန်တော်ခံမလား။အဲ့ပွဲကောင်းဖြစ်ပုံများတာ။အဲ့ဒါပဲပြင်မယ်ကြ။အင်းဒေါ်လာမတ်စီ။ဘာလို့။ကိုသူ။ကိုကပ်ဘူး။အိုးဒီ။ရလာ။ဟုတ်ပြီကိုဟိုဘေးကဦးလေးစကားအရမ်းများတယ်မြင်ရလားအဲပြောပါဗျာဖုံးကောင်းတယ်လေကျွန်တော်ဖုံးอ่ะခဏရမှာဖုံးဝယ်တာမက်ကစစ်တူကြီးပါစိန်ကနာ6မှတ်ကပလူက3မှတ်ပါဗျာကျွန်တော်တော့ဒါတော့ကျွန်တော်သိမပြောတယ်ဘူးစကားကြတော့ကျွန်တော်ကျတော့ဒါရသိနားမလို့ဒီဘလူကဘာကောင်းတယ်မလဲသိရကျွန်တော်သိရပါသိလဲဆိုတော့ကျွန်တော်နံတယ်ကြီးရတော့အမှတ်ဘူးတခြားအပေးပါမယ်ဗျာစစ်တူပါဗျစင်္ဂလာ3မှတ်အချောင်းမှတ်ကပူက3မှတ်ဝေးသွားပါလေဗျဒီကကြည့်တာအားရမဲကျော်လေးဝါသနာရပါဝါသနာရလူလေးဘေးကနေလာထိုင်ပြီးပြောတာပါဗျကျော်လေးဝါသနာရှိမှာတော့ကြာမက်ကခုနမက်3မက်ပါစင်္ဂလာခုနမက်ကပူက3မက်ပါကြာလေ။ဟုတ်တယ်။ဟောမှာညသူခေါင်းတပည့်နဲ့သူကဘလူးကဘွားတက်လို့ရပါဘူးပြ။ဖမိုးတက်လို့ရပါတယ်။ညောက်ကျိုးနေမှာ။ဒါမျိုးနေတာတော့နားပေးတာပါ။ဒါကျိုးဆိုခေါင်းလေးဝင်။ညက်ပေါ်တာနေတော့။ဟာဘောတာမရှိဘူးလို့ပြင်းပြမထားဘူး။တွင်းနေတာပြောကြ။ဘွားမစင်းကပ်လူလာကပ်လူကဘွားပိတ်ကြလာဘွားလူခတ်ချင်းသွားပါပြီဘွားပိတ်ဘွားပွင့်ရင်ဘဏ္ဍာမဲခတ်တော့မှာကပ်လူကဒါအကောင်းဘွားလူအဲ့လိုလဲပြောခံဟုတ်အမေကអော်ပေးပါမယ်။အကျက်တာ။အာတိုင်းမို့ခတာလို့ပါနော်။အမေអော်ပေးပါမယ်။ကြည်ကြည်អော်ပေးပါမယ်ဗျာ။ဟုတ်နော်။ဟုတ်မလား။ကြည်ရောမလား။ခင်ဗျားတို့ကြည်ရောမလား။ခင်ဗျားတို့မကြည်ကျွန်တော်ပိတ်တော့မှာ။962ရောင်းမင်္ဂလာပါဘူး။ဟုတ်ဒီစရာလား။ဟုတ်ပါတယ်ဗျာ။ဟုတ်ပါတယ်။နောက်ကကိုရ။ဘယ်လိုဒီရမလို့ဒီ။မြင်းနေရလို့ညအတန်မှတ်မိလို့နေမှာပေါ့။အတန်မှတ်မိလို့ဟုတ်ပါတယ်ဗျဘဝပိတ်တာတော့ကြည့်ရတာလား930မင်္ဂလာပါဗျအမှတ်က3မှတ်8မှတ်ပါကပလူး3မှတ်စင်္ဂလာ8မှတ်ပารู้มั้ยน่ะแต่ไม่จี้หรอกมองจอปิดดอกเค้าเนี่ยไลฟ์กูเลยคือตัวมาเนี่ยอ่ะไอ้ชั้นน่ะกูจะมาว่าดินี่เด็กจังมันไม่ลงเลยน้องเลยกูมีเนาะงาปลุกอยากจะเนี่ยไงเนาะมีมีมาปลุกจังมาเลยกูว่าจี้มั้ยเนี่ยเค้าจี้จริงลาจี้เนี่ยจะพุ่งเบยกูเราไปผัดดิเนี่ยพุ่งเบยแค่ไปอ่ะมึง
တဲရတော့ဒီနေရာနေဒီနေရာနေပြီးတော့ပဲပြောကြမယ်ကျွန်တော်လည်းကိုဝါးဒီနဲ့ခတ်တဲ့ပေါ်ရပါခင်ဗျားတို့ကြည့်ကြတော့အဲကျွန်တော်တဲပွဲတော့ရှိတယ်အခုကသူ့ဘက်ကအစင်အပြည့်သေးလို့ပြောတာကြားတာပဲကျွန်တော်ကတော့ ready ပါဘူးတက်လွန့်ပြီးပါဆိုတော့ကျွန်တော်ဒီမှာအခွေးတယောက်လွတ်နေတယ်ဗျသူချင်းလုံးဆိုပြီးတော့လေသူချင်းလုံးပိတ်အဲသူချင်းလုံးပိတ်ကနေတော့လွတ်ပြီးပြီဗျကျွန်တော်တော့လုံးအစီအစဉ်မရှိဘူးဗျ။ဓာညီကိုချင်းနေဝန္လာပါတာသိပါလား။ဟုတ်ပြောပြရမလားဘောင်းမန်။သူချင်းလုံးသူစရာလို့သူပြောလာတယ်ငါဘွယ်ကြံသေးပါတယ်ဗျ။ဒီလိုရတော့ကဘလူးဘဘိုးတို့ပါဗျ။အဲသူရဘလူးပြောမလို့။နောက်ကမဲ့ဘွယ်လည်းပြင်ပေးထားတယ်နောက်ကမဲ့ဘွယ်ဒီနာမည်ကြီးဘွယ်ဒီအဲ့ဒါလည်းပြင်ပေးထားတယ်လိုက်လေအဲပါလို့တာတိုင်းတိုင်းဘောနားနေပါလေ။ကျော်ရတဲ့ကုမင်းတစ်ဖက်လာတဲ့လေးတန်းကြီးပဲ။ဟောတော့တန်းယူတာ။ဒီကဲဟိုတယ်ကျွန်တော်သူ့တစ်ဖက်ပါခင်ဗျ။ကျွန်တော်ဆရာသမားလိုက်လွတ်နေတာလိုက်လွတ်တာကျွန်တော်လာပြီးတော့ဘေးကနေအတူယူတာပေါ့။စကားအပြောဆိုအမှုရာပေါ့နော်။အဲ့ဒါမျိုးတွေကျွန်တော်ကတခါတခါမှလိုက်လွတ်နေဆိုတာကလည်းကျွန်တော်ခက်တယ်လို့ပြော။အဲ့ဒါကသူတို့ပြောတာဆိုတာသူတို့တွေအတွေ့အကြုံတွေပြီးသေးဦးမြတ်ပရမဘုံပြီးလို့ကဒါပရမဘွဲပါခင်ဗျ။ပရမဘွဲအမှတ်ကတော့မှရှင်းမှာပါဗျဟိုကြောင့်လည်းအထင်းနဲ့ပြီးကြကျွန်တော်ကလည်းလက်ခံလို့ပြပြတယ်ကိုထကြီးဟာပရမဘွဲပါဗျအဲဟောင်းလို့ဟုတ်ကဲ့တရားယူလေခတ်ပါလေဗျာဟုတ်ကဲ့ပါဟုတ်ကဲ့စင်္ဂလာကပ်ပြီးလို့ကပ်ပြင်ရင်ကောင်းပါလေဗျာဟုတ်ကဲ့ပါဒီနေ့ဒီမှာလေဗျာမှတ်ပါစေမှတ်သုံးမှတ်ပါဗျာဝါတဲ့တော့မရှိပါဘူးဗျာကျူနေလေ131ယောက်မင်္ဂလာပါဗျာကျွန်တော်တို့ပေးလေးဝယ် like share လုပ်ပေးပါဦးဘောတက်တော့မရှိပါဘူးကိုဟုတ်ဤဝန်လည်းခတ်တာပါဗျာအမက10မှတ်3မှတ်ပါအမက10မှတ်3မှတ်ပါဗျဟုတ်ဒီကံကြည့်လို့ဗျာဒီနေ့ live လေးမျိုးစက်တွေပါပြန်စင်နေတယ်ဒီဖုန်းကအဆင်မပြေလို့ပါဗျမုံဝါနေတယ်ဒီကံကြီးကြည့်ပေးပါဗျာဒီလိုဒီနေ့တော့နော်နောက်ရကြတိတ်တိတ်ကြတိတ်ပြင်ဆင်ပြီးတော့ဒီနေ့တော့လုပ်ပြီးပါမယ်ကျော်ရည်တဲ့စီလုံးကြီးတွေတစ်ခုတော့ကျော်သေးပါဦးဘလို့လူတော့ကခင်ဗျချင်းမွားလာပြီစီလုံးကြီးလာပြန်ခိုင်းတကယ်လို့ဟုတ်စင်္ကလာနဲ့ကိုရတယ်အခုလည်းပြောပြလိုက်ပါမယ်ခင်ဗျပူတိုင်းရေးတည်ပြီးတာညတော့အမတ်တက်သွားပါလေ5မက်10မက်ပါကပလူ5မက်စင်္ကလာ10မက်ပါဘယ်လိုကြည့်ဝင်လာတာပြောတော့နော်ဒီကဒီရက်ကဟုတ်တယ်မတ်ချက်တော့ပါပြီကဘူး6မှတ်10မှတ်ပါဗျဟောင်းဟောကျေးဇူးတင်ပါတယ်ကိုကိုပေါင်းကျေးဇူးတင်ပါတယ်ရတဲ့ကူတာကွာကျေးဇူးပါကျေးဇူးလေ151ယောက်မင်္ဂလာပါဗျ
ဟုတ်ကပလူကရှော့ခတ်နေတယ်ဟုတ်ပါတယ်ဗျကပလူကဘွားမပို့ရဘူးဗျဘွားပို့ရင်တော့မနိုင်နိုင်ဘူးသင်ကဟုတ်ဒီရကန်နေနေဆုံးရလောက်ကတောင်းကလည်းလုံနေရတာတော့တော့ဒါမှလည်းစောက်လို့ရတယ်ဥမာပြီးသေးတော့ပြီးအောင်လို့ဆက်လုံနေအတန်ဒီနေနေဆူလာပါဗျပြက်ကြီးရနေမတ်လိုက်လာပါပြီကပလူက10မတ်စင်ကလား10မတ်ပါဘယ်ရပါဝါးဆရာလေးရဟုတ်တယ်ချူလက်နော်ကညီရဟုတ်ပါတယ်ဗျဟုတ်ပါတယ်ကြောင်မင်းကပ်ဘလူးကိုဟိုးလို့ဘာဟိုးလုံးကြီးတင်နေကြီးလိုက်တာကပ်ဘလူးကိုလုံးကြီးကဆန်ခတ်ထည့်လိုက်တာဆန်ခတ်အဲ့လိုမထည့်အောင်ကပ်ဘလူးထည့်ရမှာဘီလူးလေးဘီလူးမို့ဘာဟိုးဘောလုံးကြီးတင်မှာသူ့နာမည်သူ့နာမည်လုံးကြီးတင်မှာဟိုကမင်းကဘလူးပြင်နေဘာဘလူးကဘလူးဘလူးဘဘလူးကဘလူးဟုတ်ကဲ့ဗျာကျွန်တော်ပြင်ရေးပြပါမယ်နောက်ဘွဲကြာနော်ကိုဟုတ်ကိုကိုခေါင်းတစ်ပေါက်ရှင်းရှင်းတောက်တဲ့အောင်ဖန်ဦးလားဟုတ်ပါတယ်ဗျာကျွန်တော်ကောင်းပါရရှင်းရှင်းတောက်ပါကိုကိုကောင်းကျေးဇူးပါဗျဘယ်သူလဲတော့မသိဘူးဗျာကိုကိုဟေးဝမ်းပါဗျဟေးလဲလုံးလက်ရောင်းမလို့ဘူးဒါဒါကြကြတယ်အဖေဖေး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 ဖေ
ดูดิเราตีเอาเราจีทำมาไม่ตีตรงนี้แล้วไม่เราจีจีแล้วกูไม่มีหูเพียงกูเส้นก็ล่าตรงนั้นเส้นมันเต่าเลยเส้นเราสีเป็นอะไรกูไม่มีหูเลยกูดีกูกูเงียบเป็นไงนะฉันว่าเรื่องอะไรเส้นล่ะเราตีมันเต่าฉันว่าไม่ดีฉันว่าสบายกันเพียวไปเนี่ยมาหมูมานี่ล่ะโอเคแล้วครับจะไปรู้เลยจ้ะเนาะอะตัวเราก็เสียอีเว้ยว่ะตรุดิก็ไปเผื่อไปอยู่แม่ก็ตอนนี้เผื่อไปอยู่กับไปรู้ก็เสียอีโอเสียเจ้าตัวนี้ยังทําได้เออโหอย่าแล่นออกแล้วไม่รู้ครับไม่จําจํามั้ยอ่ะหมูกว่า5คนดิเราไม่จ้างเราไม่จ้างเท่ไปเองลูกเออโอเคมึงเจ๊ดูดิไม่จ้างมาเนี่ยไม่จ้างมาเนี่ยเดี๋ยวกูไม่จ้างเนี่ยเราคู่ตัวจ้างคนเดียวไดมอนด์ดาวน์ทําบาดิคุณน่ะไม่จี้ได้หรอกคุณน่ะว่าไม่มีอะไรอุ๊ยสกาลโดนคุณน่ะจ่าได้วุ่นเนี่ยเนี่ยจ่าดีกว่าเดี๋ยวดีได้ยีนี่ล่ะไลฟ์เล่นน่ะได้ล่ะคุณน่ะจะโลก็วนเปล่าไม่ได้หรอกคุณจะโลก็ไลฟ์เล่นน่ะใช่ป่ะคุณเล่นเนี่ยล่ะแค่พอจ่าใช่มั้ยแชร์อยากมีชื่อโดนเลยอ่ะชิโน่ชิโน่ชิโน่ดีบ่ชิโน่เหมือนครับแต่จ้วยตีดาวบ่แต่จ้วยบ่แต่จ้วยตีดาวเออจาโจ้จะดีแล้วจาโจ้โหปีว่าเดี๋ยวก็ร้องๆนะช่วยช่วยนะดีกว่าก็อ่ะฮ่ากูอยาก69เอามิงลาบาเปีย1Kมิงลาบาละพี่เสียปะบ่ฮู้ละพี่เสียปะได้บ่ปะได้ด้วยอ่าได้ยาว่าว่าแบบนั้นที่ยืนใส่ลาเกลือแบบนั้นไม่ได้ยังไม่ถึงนะมาก็เล่นไหมเล่นไหมมาดูตัวแบบนี้ปลองดองดองปลองดองดองแล้วซ่าล่ะแต่แล้วซ่าดิตะลุงเว้ยบ่เท่ดิตะลุงผอกบ่พี่ๆๆเนาะเท่ดิอ่ะตัวหน่อยกลางนี้เลยเท่ดิมันก็เลเวลเนี่ยด้วยเนี่ยลงมาเลยอ่ะกลางแก่นี่ก็จะประมาณไว้ป่ะเปียมาตู่ก็ไปเปียโอ้ยเราจี้ก็มาพี่
啊，那黑家伙来集结的，后头边集结呀，然后都来集集结结的，还没拉了吗？先给他引个你路，后边的边的往西面面带呀呗。这不要激光，别啊近的，好得两挂吧的。搞不了这招吧，人家。搞不了是累了嘛，累嘛吧，累了。这个了，真的没办法。新疆的工人们，你们老板那边表表们呢？哈喽，那等于呀，我这边，我这边也是个养眼药。哎，我留意到了，比这我把他妈我看到过，声音还蛮灵。这里，哎好，拿着拐杖的。来了嘞，估计都完了。玩不玩？玩给，明了吧？这。没有。OK 吧？没得到吧？是都没实力没吧？不会讲的 ，OK， 乌拉比，不会讲嘛那边，不会讲都不会讲的。有变判，五马站，五百三万来着。高嘞，都搞不落了，高嘞。哦，白马来都满了一秒。这一秒呢，就一公里。这一秒呢，就一公里，十片嘛，旁边。满了一张雪白纸。
我一路地下站那的，我把这边。我一下午那地下啊，那龙阳那里。我一那龙，下午一那龙阳里了，没那呀。我也没那呀。我把多的西瓜也没搞下着，那龙阳来养啊。ข้าวบ้านที่คนนี้จีนเองลูกจะรู้กันแล้วว่าคลีนไม่ตัวมั้งเนาะของได้เด่นคลีนไม่ตัวมั้งเขาตัวมั้งไปตีตัวไปเลยจับลูกนายตัวไปเลยจับลูกสะช่องมาสิ่งนี้ละสะตรงมาเนี่ยตีตัวไปเลยน่าจะไว้เจียมาดีเลยไปก้าวไปก้าวมันไปดูเบี้ยแล้วว่าอารมณ์จีดูเจียมาเลยไปไปไปไล่เจ้าเพื่อนไล่ให้หนังให้หนังเดียวให้มาครับเนี่ยไล่ชั่วชั่วไปชั่วชั่วอ๋อชิลล์ก็ไอ้เจ้าคนนั้นไล่เด็กเขาไม่เอาใช่ไหมนี่เราเลยชั่วมากเดี๋ยวไอ้เราใช้ใช้ไม่พอแต่ตู้ไม่เจ็บมั้งไอ้ลูกใหญ่เนี่ยแม่มันดีกว่าดีดีน่าจะไอ้ลูกจะไปลูกเชื่อตัวมาปิดตาโอ้ยไม่ได้แต่ใช่นะคุณแม่เอาเลยเราแบบก็เลยกูเชื่อในตัวแค่นั้นน่าหมดย้ายยาวแม่งเลยอ่ะแม่งนี่แม่งนี่ผมว่าแต่เจ้าแบบนี้เราชื่อตัวเลยยาวยาวไม่รู้ยาวตัดเลยไปบ้างมันต้องดาวใจลูกไปบ้างเลยOkay, okay, okay, okay.